မလွာပန်းလူတွေကိုပိုးတက်စေဖြန်တာတွေဟာကောင်းစိုးတဲ့ဆိုးကျိုးကိုပိုပြီးအားပေးရာရောက်တယ်လို့ရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနမှဒုတိယညွှန်ကြားမှုချုပ်ဒေါက်တာထွန်းမြင့်ကပြောပါတယ်လက်ရှိစားသောက်ဆိုင်ချူနယ်ဈေးဝယ်စင်တာချူမှာလူတွေကိုပိုးသက်စေဖြန်တာတွေကိုပါဆောင်ရွက်နေကြောင်းသိရပါပြီ။ကျန်းမာရေးနဲ့အောက်စားဝန်ကြီးဌာနကအဲ့ဒီလူတွေလုဖို့ညွှန်ကြားထားတာမရှိဘူးလို့ဒေါက်တာမြင့်ထွေးကပြောပါတယ်။ဟုတ်ကဲ့မျှကျွန်တော်တို့လူတွေကိုပိုးသက်စေဖြန်တယ်ဆိုတဲ့ issue ကလည်းကျွန်တော်ရုံကတိုင်းဒေသကြီးထဲမှာတော်တော်များများဆိုင်နေစားသောက်ဆိုင်နေဒါဒီမှလည်းပဲဒီ issue တက်လာတာလည်းကျွန်တော်တို့သိပါတယ်။ဒါဒီအနေနဲ့ကတော့ကျွန်တော်တို့ကျန်းမာရေးနဲ့အောက်စားဝန်ကြီးဌာနကညွှန်ကြားထားခြင်းလည်းပဲမရှိပါဘူးမလိုအပ်ပဲဆောင်ရွက်တဲ့အတွက်ဒါရီယာစိုးကျိုးဖြစ်ဖို့ပဲရှိပါတယ်ဒါရီယာတော့ကျွန်တော်တို့ရဲ့ညွန်ကြားချက်မဟုတ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒါကတော့ဟိုထောက်ခံခြင်းလဲကျွန်တော်တို့မရှိပါဘူးဒါရီယာမလုံသိမ့်ဘူးလို့ပဲကျွန်တော်တို့ကပြောရမှာပါကျွန်တော်တို့အရက်ထဲမှာလည်းပဲပုသက်စီလိုက်ဖြန်းတယ်ဆိုပြီးတော့ဖြန်းနေကြတဲ့အဖွဲ့တွေလည်းပဲရှိပါတယ်COVID-19 ရောဂါပိုးနဲ့ပတ်သက်ပြီးဈေးတွေမှာပိုးသက်ဈေးဖြန်တာတွေနဲ့ပိုးတွေးရှိရဲ့လူနာအိမ်ရဲ့အနီးတစ်ဝိုက်နဲ့ပတ်ဝန်းကျင်ကိုဈေးဖြန်တာတွေကိုတော့စီပင်သာရေးကော်မတီကျန်းမာရေးဦးစီးဌာနနဲ့ဟုတ်ချိုရေးပိုင်းတွေကပူးပေါင်းဆောင်ရွက်နေကြတာပဲဖြစ်ပါတယ်။